ရန်ကုန်၊အေယာဝတီ၊မွန်၊ကရင်၊တနင်္သာရီစတဲ့ဒေသတွေမှာမိုးထချုံရွာပြီးနောက်စကိုင်းရထပ်ပိုင်းတနင်္သာရီ၊ကချင်စတဲ့ဒေသသုံးခုမှာမိုးထချုံရွာဖို့ရှိတယ်လို့မိုးလေဝသနှင့်ဇလဗေဒညွှန်ကြားမှုဦးစီးဌာနမှသိရပါတယ်။မတောင်ပွဲရမွေးရီချိန်တွေရနေနဲ့ကိုကိုကျွမျိုးမှာနှစ်တရမ3-1လက်မကြိုက်လန်မျိုးမှာတစ်တရမ15လက်မကြိုက်ခမီးမျိုးမှာ3-9လက်မမူထုံမျိုးတွင်3-4လက်မနဲ့ရေးမျိုးမှာ3-39လက်မတို့ရှိခဲ့ပါသည်အခုရပိုင်းမှာဒေသအချို့မိုးထချုံရွာရထားတဲ့ပတ်သက်လို့မိုးလေဝသနှင့်ဇလဗေဒညွှန်ကြားမှုဦးစီးဌာနညွှန်ကြားရေးမှူးဦးလာထွန်းကလည်းလေပွေလှိုင်းတွေ6ရောလေအေးတွေရှိတဲ့နေရာကိုလေနွေးတွေသိုးဝင်လာပြီးလေအေးနဲ့လေနွေးထိတွေ့မှုတွေကြောင့်မိုးတွေထချုံရွာရတာဖြစ်တယ်လို့ပြောပါရယ်ညာပူချိန်တွေအနေနဲ့ဟာခါမျိုးမှာတစ်တီဂရီစင်တီဂရိတ်နမ်ဆန်မျိုးရှမ်းပြည်နယ်တောင်ပိုင်းမှာ3တီဂရီစင်တီဂရိတ်နဲ့ပူတာအိုမျိုးဟဲဟိုမျိုးလွိုင်းလင်းမျိုးမိုင်းယမ်းမျိုးတီးတိမ်မျိုးနဲ့ပြင်ဥလွင်မျိုးတို့တွင်4တီဂရီစင်တီဂရိတ်စီရှိပြီးရေကဲအမှန်နာကလာကအေးပူခဲ့ပါရီစနဝါရီလ33ရက်မှာတော့ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာစိတ်စိတ်တနင်္သာရီတိုင်းမှာနေရာကျကျနဲ့စကိုင်းတိုင်းဒေသကြီးရဲ့ထပ်ပိုင်းရန်ကုန်တိုင်းအေယာဝတီတိုင်းနဲ့ကချင်ပြည်နယ်တို့မှာနေရာကွက်ကြားမိုးထချုံရွာဦးမယ်လို့ဆိုပါရယ်စနဝါရီလ33ရက်နေ့ဖေဖော်ဝါရီလ3ရက်မှာတော့စကိုင်းရံထပ်ပိုင်းတနင်္သာရီကချင်စတဲ့ဒေသ3ခုမှာမိုးထချုံရွာဖို့ရှိတယ်လို့သိရပါရယ်ရှင်